那那首先，小门铃的话，顶个那有啥？我小设备哦，小计价，那个 operator 的话呢，小计价卡嘛。那 operator 的名啊，小 assignment operator 哦。assignment operator 啊，单目多啊，比如 assign 的，不嘛把我懂了，所以第一关 operator 我懂了。I'm in the top of the game still. 那不嘛，然后才有跑动呢，所以才有 equal operator， 我才有动呢。然后一上面你呢 ，c equal to a plus b， 所以 a 呢 b 呢包那个单模，我们就要拆那个 c 呢要拆的。然后呼号叫然后才 remit assignment operator， 包那个秒杀呢 equal 呢多少秒，有啦。然后 plus equal 所以 c plus equal to a 所以。C 呢，我包出来了，说 C equal to A plus C，C 和 A 呢包米了，我们都听不见出来了，说 C 呢不见出来，那的 plus equal，哎，那么才有把C来说 minus equal C 呢，哦，才有 slash equal C 呢，multiply 呢才有 assignment 呢 C 呢，然后他的把路考来说，说先，才有啊。 Oh, remitting assignment operator, or more equal is here. The time is that shift equal, n equal, x or equal, or equal, the domain is here. You then assignment operator is here, but she is a remitting assignment operator is here. Time will do a bit of assign load. We are the outgoers are examined GG. In this Java, a demo 21 partial C sheet. You don't have assignment. A demo, A will do it. Tell it like this. C demo, tell it. C equal to A solution. So, A demo, the set of the demo, tell it like this. C demo, tell it. I am going to see you. I'll be able to do it. So, C demo, I'll be able to do it. C on the upper, I'll be able to do it. C out. I'll be able to do it. The demo, tell it. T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 ell it. अरे लाइन वहाँ में आप बोल का सीधा मो जाइए तो ये नसे देखो हमें एन लाइन सो रहा है सरो डबाफिया ले सरो सरो टे लाइन सेम वहाँ में अभी ठीमा जा रहा है सरो आ सी प्लस इक्वल टू ए सो रे डे बेगा सी प्लस इक्वल टू ए सो रे डे बेरी तू ए डे बेगा भाले सो रो चलो चें सी प्लस इक्वल टू ए सो रे डे बेगा सरो C O 把呢包拿来，说路线 A 呢包米罗，说路没都还有变态啦，来说路线 C 呢有变态啦。然后说啊，D C plus equal to A。 So C plus equal to E sudah dihitung. Bahannya dulu berapa? So C equal to C plus E. C om itu nih bau nih. So E nih bau miro. C dia ubian teh. No. Ado ada di sini ada mana dulu. Ado ada di mana sini. C equal to C minus E. Wo. Left masih le operan operan ni right masih le operan. Aina aku dua lo sih. Ada apa lo biang ini lo ya le so. C minus equal to a. C ni apa ni biro a u no biro. Madut he lo biang teh le so. C ni lo biang teh. Aina masih ada c slash equal to zero c slash equal to a so lo sih. C u madut ni sah le so. C u a ni sah biro. Tola le apa? Madut he lo biang teh le so. C ni lo biang teh le. अरे योर ना सरोवा इक्वल हो गया तो ना सोल्यूशन लोचें अरे आलू बालू खोले सोएं आ सरोवा साइमन ऑपरेटर आलू खोले सी इक्वल टू ए सोएं ए डामो सी डे उठेलाएगा ढाबो सरोवा योर ना साइमन लोग डे लोग खोले प्लस इक्वल माइनस इक्वल स्लैश इक्वल ढाली जारो सरोवा बालू खोले सो रिमिटेड साइमन C plus equal A to C O E ni bawah minat sangat terapi, kita tu terapi antai lah, so C ni terapi antai. Ada ada baru call lah, so yang jadi remedy assignment operator ni tu call ni mo. Ada C star equal A solution, C O E ni mahu biro P O C ni terapi antai le. C slash equal A so yang C O E ni sah biro P O B ni terapi antai le, solution C ni terapi antai.
ဒီတိုင်းပဲဆရာတို့ကဒါ modular စီနေဆရာတို့ရှိတယ်ဗောနော်ဒီလိုတွေရှိအဲ့တော့မထားတော့ဒါသူ့ထွက်သွားတဲ့ result တွေပေါ့ဟုတ်ပြီအဲ့တော့ဆိုလို့ရှိလို့ရှိရင်ဆရာကဆရာတို့နော်ပုံမှန်ဆရာတို့အသုံးများတဲ့ operator တွေကဘာတွေရှိလဲဆိုတော့အပေါင်းရင်အပေါင်းအနှုတ်ဆရာတို့အမြောင်ဆရာတို့အစားရှိတယ်ပြီးသွားလို့ရှိရင်ဘာရှိလဲဆိုတော့ percent 5ဆရာတို့ဘာလဲဆိုလို့ရှိရင် modulus ဒါရှိတယ်ဒီကောင်အသုံးများမယ်ပြီးတော့ logical operator တွေအနေနဲ့ ampersand and ပြီးသွားလို့ရှိလို့ရှိရင်ဒီဥစ္စာဒီဆရာတို့ဘာလဲဆိုတော့ဒါ authenticator slash မဟုတ်ဘူးเนาะဒီအပေါ်မှာရှိတဲ့ဒါတိုင်လေးလို့ authenticator ပြီးသွားလို့ရှိရင်ဆရာတို့ဘာရှိလဲဆိုတော့ဒါ not authenticator ဒီက relational operator အနေနဲ့ဆိုလို့ရှိရင်ဆရာတို့ equal equal ရှိတယ်ဒါညီလားလို့ဆက်တာတစ်ခုနဲ့တစ်ခုတူလားလို့ဆက်တာ not equal ဒါမညီဘူးလားလို့ဆက်တာဆိုတော့ greater than ရှိတယ်ဆရာတို့ less than ရှိတယ် greater than equal ရှိတယ်ဆရာတို့ဘာတွေရှိလဲဆိုတော့ less than equal ရှိတယ်ဒါတွေကဆရာတို့အသုံးများမဲ့ operator တွေပေါ့နော်အဲ့တော့ဆရာကအခုဆရာတို့ a site တစ်ခုပေါ့နော်အခုဆရာတို့ရေးကြည့်ခြင်းမယ်ဒီ site ကဆရာတို့ဘာလဲဆိုတော့ input အနေနဲ့ input အနေနဲ့ဆရာတို့တန်ဖိုးလေးခုကိုလက်ခံမယ်ပေါ့ဆရာတို့ဆိုပါစို့ num1 num2 အလွယ်ပဲဆရာပြီးလိုက်မယ် a ဆိုတဲ့တန်ဖိုးရယ် b ဆိုတဲ့တန်ဖိုးရယ် c ဆိုတဲ့တန်ဖိုးရယ် d ဆိုတဲ့တန်ဖိုးရယ်ဒီလေးခုကို input လက်ခံမယ်အဲဆိုအဲ့လေးခုရဲ့ data type ကဘာတွေဖြစ်မလဲဆိုတော့သူတို့တွေရဲ့ data type ကဆရာတို့ integer တွေဖြစ်မယ်နော်မနော်အဲ့တော့ဆိုလို့ရှိလို့ရှိရင်ဆရာတို့ကတကယ်တော့ဆရာတို့က a by b a by b plus အဖြေကဘာကိုထွက်ချင်လဲဆိုတော့ c by d d ဖြေကိုထွက်ချင်တာအဲ့တော့ဆိုလို့ရှိရင်အဓိပ္ပာယ်ကဆရာတို့ exam အနေနဲ့ဘယ်လိုပုံစံမျိုးလဲဆိုတော့ဆရာတို့က1 by 2 1 by 2ဆို a ရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ဆရာတို့1ပေါ့ a by bအဲ့တော့ a ရဲ့တန်ဖိုးက1 1 plus ဆိုတော့1 by 4အဲ့ဆိုအရင်ခုသွားပြီးတော့ပေါင်းမယ်ဆိုလို့ရှိလို့ရှိရင်ထွက်လာတဲ့အဖြေကဆရာတို့ဘာထွက်မှာလဲဆိုတော့3 by 4ဆိုပြီးတော့ဆရာတို့ဒီလိုထွက်သွားမှာပေါ့ထွက်မဲ့အဖြေကအဲ့ဆိုရင်ဆရာတို့က input လက်ခံတဲ့အခါမှာဒီ slash က character ပေါ့အဲ့တော့ဒီ slash ကိုလက်ခံမယ်ဆိုလည်းရတယ် slash ကိုလက်မခံလည်းရအဲ့တော့ output ရိုက်ထုတ်လို့ရှိလို့ရှိရင်ဆရာ output ကဘယ်လိုပြန်ထွက်ခြင်းလဲဆိုတော့အဘကဆရာဘလို့ပြန်ထွက်ရှင်လဲဆိုတော့1 by 2 plus 3 by 4 equal to sorry 1 by 4 1 by 4 equal to ဆရာဘလောက်ထွက်လဲဆိုတော့အဘက3 by 4ဆိုဒီလိုထွက်ရှင်အဲ့တော့ဆရာက input 4ခုသွင်းလိုက်လို့ရှင် input မှာ a ရဲ့တန်ဖိုးက1 b ရဲ့တန်ဖိုးက2 c ရဲ့တန်ဖိုးက1 d ရဲ့တန်ဖိုးက4ပေါ့အဲ့တော့ပိုင်းချိန်နဲ့ပိုင်းဝေးအပိုင်းကိန်းတစ်ခုပေါ့နော်အပိုင်းကိန်းတစ်ခုကို input သွင်းလိုက်ဒါကတော့ဆရာကဒီ slash ကြီးကတော့ output format အနေနဲ့ဆရာတို့ရိုက်ထုတ်လိုက်မှာပေါ့နော်အဲ့တော့ဒီအပိုင်းကိန်းတစ်ခုကိုဆရာတို့ကဒီ best slash ကတော့ output အနေနဲ့ရိုက်ထုတ်လိုက်အပိုင်းကိန်းတစ်ခုကိုဆရာတို့က input သွင်းလိုက်တယ်သူတို့မှရှိတဲ့ကဏ္ဍလေးတုံးပေါ့နော်ဒီ best slash ကြီးကတော့ဒါသွားမသွင်းဘူးပေါ့နော်သွင်းလိုက်ရတယ်မသွင်းဘူးလို့ပဲထားလိုက်အဲ့ဒီတစ်ခုကိုပေါင်းလို့ရှိလို့ရှိလို့ရှိရင်ထွက်လာတဲ့တန်ဖိုး3 by 4နော်ပိုင်းကြီးပိုင်းကြီးပိုင်းကြီးညှိလိုက်တယ်ပိုင်းကြီးပိုင်းကြီးချင်းပေါင်းတယ်ပိုင်းကြီးညှိလိုက်တယ်ညှိပြီးတော့ပိုင်းဝေတွေကိုပေါင်းလိုက်တယ်အဲ့ဒါဆရာငငယ်တော့ပေါင်းသလိုပဲအဲ့ဒါဆိုထွက်လာတဲ့အဖြစ် 3 by 4 ဆိုလို့ရှိရင် e ရဲ့ကိုဆရာတို့3ရောက်သွားခြင်းနဲ့ f တဲ့ကိုဆရာတို့4ရောက်သွားခြင်းနဲ့ပေါ့ဒါကြောင့်အောက်ဖို့ရိုက်ထုတ်တဲ့အချိန်မှာမဓုနဲ့တန်ဖိုးကိုအောက်ဖို့ရိုက်ထုတ်လိုက်မယ်ဆိုတော့ e တန်ဖိုးနဲ့မဓုတန်ဖိုးလဲဆိုတော့ f တန်ဖိုးကိုအောက်ဖို့ရိုက်ထုတ်လိုက်မယ်ဂျာရီကဘာခံမလဲဆိုတော့ဒီ best slash ခံပြီးတော့အောက်ဖို့ရိုက်ထုတ်လိုက်ရင်အဖြေဘာထွက်မလဲဆိုတော့ 3 by 4 ဆိုပြီးတော့ဆရာတို့ဒီလိုထွက်သွားအဲ့တော့ဒီ program မှာဆရာတို့ variable စုပေါင်းဘယ်နှလုံးရှိမလဲဆို6လုံးရှိ input က4ခုရှိမယ် a b c d output ကဆရာတို့ဘယ်နှခုထွက်လာမလဲဆိုတော့ ef ဆိုပြီးတော့နှစ်ခုထွက်လာမယ် a by b နဲ့ c by d ဒီနှစ်ခုကိုပေါင်းလိုက်လို့ရှင်ထွက်လာတဲ့အဖြေကို e by f e နဲ့ f တဲကိုထည့်လိုက်ထည့်ပြီးတော့လို့ရှင်ဆရာတို့ output ရိုက်ထွက်လာမယ် a ရဲ့ best slash ကို output ထုတ်လိုက်တယ်
B A ထွက်ရင် 1/2 ထွက်မယ် C A D A best slash ထွက်ရင်ဒါထွက်မယ် equal 3/4 ဒါမှမဟုတ်လဲဆိုတော့ဆရာထွက်ခြင်းနဲ့ဒီဥစ္စာဒီ output format ကညာမှာနောက်ဆုံးထွက်လာမယ် output format ကဒီ format နဲ့ပြန်ပြီးတော့ဆရာထုတ်ကြည့်တယ်နော်ဆရာပြောတဲ့အဖြေလေးကိုသားတို့ရမလားမသိဘူးနော်ရပါပြီနော်အဲ့ဒါဆိုရင်ဒီပုံလေးကိုသားတို့ရေးကြည့်ကြည့်မယ်ဆရာသားတို့5မိနစ်ဆရာပေးရ5မိနစ်လောက်ဆရာပေးလိုက်မယ်သားတို့ရေးကြည့်ကြည့်လိုက်
ဒါတော့အဖြေထွက်လာမသိအဖြေမထွက်ဘူးရှာဘယ်လိုမျိုးထွက်လဲဒါ zero ပဲထွက်ပိုင်းကြီးက၄မဖြစ်နေတော့မှပိုင်းကြီးက၈တော့ဖြစ်နေတယ်ပေါ့ဒါအခုမတို့ပြီးွားလည်းမသိဒါတော့ဟိုအဖြေဖြစ်နေတယ်လို့ဆောင်းမင်းနိုင်ရှာဆောင်းမင်းနိုင်နော်အဲ့တော့တက္ကနေပြီးတော့ဆရာကို share ကြည့်ကြည့်လိုက်ပါဘယ်လိုမရအောင်ပါ share ကိုမရသေးဘူးလားဘောလားရှင်းနေလို့ရတယ်ဒါနှိပ်ကြည့်လို့ရှာပါရှင်းနေလို့မရဘူးလားဟုတ်မရအောင်ရှာအခုတော့ရအောင်ဟုတ်ရပြီก็ under ABCD ကိုသာသွင်းလိုက်တယ် E ရဲ့တွေကို A ဘိုင် B နဲ့ C ဘိုင် D နဲ့ပေါင်းတဲ့တန်ဖိုးကိုဘယ်သူတွေကိုသွားထည့်ရမလဲဆိုတော့ဆိုလို့ရှိရင် E ရဲ့E ဘိုင် F ပေါ့เนาะအဲ့တော့ A နဲ့ B နဲ့ဆိုလို့ရှိရင်အပိုင်းကိန်းဆို1 by 2နဲ့1 by 4နဲ့ပေါင်းတယ်ဆိုရင်ဆယ်တော့ပိုင်းချင်ညှိလိုက်လို့ရှိရင်1 by 2ကဘာဖြစ်သွားမှာလဲဆို2 by 4ဖြစ်သွားမှာဟုတ်ဒါဆိုရင်တော့တောင်းဆိုင်ကဘာထွက်မှာလဲဆိုလို့ရှိလို့ရှိရင်အကုန်လုံး integer ထားထားတဲ့အတွက်အဖြေတွေက0ထွက်သွားမှာဒီလိုထွက်စေချင်တာမို့ဒါထွက်တာအပေါ်က input သွင်းတာတွေတော့မှန်တယ်ဟို channel လူတွေလည်းသူရေးထားတာကိုတွေ့ရတာမသိဘူးเนาะဟိုသူ share တာတွေ့ရတွေ့ရတယ်ခင်ဗျာဆရာဘက်ကဆရာတစ်ချက် share ပြမေးခွန်းကဆက်နေနေနားလည်မှုဟောဖြစ်သွားတော့အဲ့တော့ဆရာထွက်စီကျင်တာကအခုတိုင်း input သွင်းလိုက်တဲ့အထိကတော့မှန်တယ်ဒါကဘာ input သွင်းလိုက်လဲဆိုတော့ a by b ဒီထိမှန်တယ်ပြီးသွားလို့ရှိလို့ရှိရင်ဒီဥစ္စာကို c by d ဒီလိုသွားလိုက်အဲ့တော့1 by 2ဆိုလို့ရှိရင်ဆရာတို့ကပိုင်းကြီးကိုဟိုဓာတ်ရိုက်ပေါ့1 by 2နဲ့1 by 4နဲ့ဆိုလို့ရှိရင်နှစ်ခုလုံးကိုဆရာတို့ပိုင်းရင်ကြည့်မယ်ဆိုလို့ရှိလို့ရှိရင် तू ကဘယ်လောက်ဖြစ်သွားမလဲဆိုလို့ရှိလို့ရှိရင် 2 by 4 ဖြစ်သွားမှာပေါ့ရှေ့က1 by 2က plus ဆရာတို့ तू ကဘယ်လောက်ဖြစ်သွားမလဲ तू ကဒီတိုင်းပဲ1 by 4အဲ့ဆိုရင်ပိုင်းဝေပိုင်းဝေချင်းပေါင်းလိုက်လို့ရှိလို့ရှိရင်ဆရာတို့ဘယ်လောက်ထွက်မလဲဆိုလို့ရှိလို့ရှိရင် 3 by ဆရာတို့ဘယ်လောက်ထွက်သွားမလဲဆိုတော့4ထွက်သွားမှာဒီလိုအဖြေထွက်ရှင်အဲ့ဆရာတို့အဲ့ဆိုရင်ထွက်လာတဲ့တန်ဖိုးကိုဆရာတို့ဘာလုပ်ရမလဲဆိုလို့ရှိလို့ရှိရင်အပေါ်ကပိုင်းဝေပိုင်းဝေချင်းကိုဆရာတို့သွားပေါင်းအောင်အဲဆိုအခုဆိုရပါဆိုဆရာတို့ကအဲ့လိုမလုံးနိုင်ဘူးဒီ2 by 4မလုံးနိုင်ဘူးဆိုတော့ပဲ1 by 2နဲ့1 by 4နှစ်ဖက်စလုံးကိုဒီဘက်ကိုဆရာတို့က4နဲ့မြောက်တယ်ဆိုရင်ဒီဘက်ကိုဘယ်လောက်နဲ့မြောက်မလဲဆိုတော့2နဲ့မြောက်လိုက်ဒီဘက်ကပိုင်းကြီးက b ပေါ့ဒီ b ကိုဒီ b နဲ့ဒီ d နဲ့ဆရာတို့မြောက်လိုက်မတူနဲ့မတူနဲ့မြောက်လိုက်မလဲဆိုရင် b နဲ့ဆရာတို့မတူနဲ့မြောက်လိုက်မလဲဆိုတော့ဒီနဲ့မြောက်လိုက်လို့ရှိရင်ဆရာတို့အဖြေကဘယ်လောက်ထွက်မလဲဆိုတော့ရှိရင်8ထွက်မယ်အခုဆရာရေးပြတာကိုနားလည်လားမသိဘူးအခုဆရာ example ရဆို b တန်မိုးကဘယ်လောက်လဲဆို2 d တန်မိုးက4အဲ့ဆို b နဲ့ d နဲ့မြောက်ထဲလာရင်ဆရာတို့ဘယ်လောက်ရမလဲဆိုတော့8ရဟုတ်နော်အဲ့တော့ဒီဘက်မှာရှိတဲ့ပိုင်းခြေနဲ့ဆရာတို့ d နဲ့မတူလဲဆိုတော့ a နဲ့သွားမြောက်မယ် d နဲ့ a နဲ့မြောက်လို့ရှိရင် d နဲ့ a နဲ့သွားသွားမြောက်လို့ရှိရင်ဆရာတို့ဘယ်လောက်ထွက်မလဲဆိုလို့ရှိရင် d နဲ့ e နဲ့သွားမြောက်လို့ရှိရင်ဆရာတို့4ထွက်သွားမယ်ဒီတိုင်းနဲ့ဒီရောက်လို့ရှိရင်ဆရာတို့အဖြေကဘယ်လောက်ရမလဲဆိုလို့ရှိလို့ရှိရင်2ရလားမသိဘူး
အဲ့တော့ b နဲ့ဒီနဲ့မြှောက်ထားတဲ့တန်မိုးကိုဆိုတော့ e by f ဆိုတော့ဒီနှစ်ခုပေါင်းလိုက်ကဆိုတော့ဒီနှစ်ခုရဲ့ပေါင်းလိုက်ကဘယ်လောက်လဲဆိုလို့ရှိရင် 6 6 by ဆိုတော့ဘာဖြစ်သွား by နှစ်ခုပေါင်းနေ6 by ဆိုတော့ 8 ဖြစ်သွားမှာအဲ့တော့အဲ့ကောင်ပြန်ပြီးတော့ဆရာတို့တကယ်ပြန်စားလိုက်လို့ရှိရင်ဘာပဲပြန်ထွက်မှာလဲဆိုတော့နောက်ဝေးဆုံးမှာဆိုတော့ဘာပဲပြန်ထွက်မှာလဲဆိုလို့ရှိရင် 3 by 4 ပဲပြန်ထွက်မှာညလားမသိဘူးเนาะ အဲ့တော့အခုဒါကဆရာတို့ပိုင်းရင်ကြီးရတဲ့ကိစ္စပါတယ်အဲ့ဒါဆိုဆရာတို့ example ကိုတစ်ချက်ပြောင်းကြည့်လိုက်အလွယ်ပေါ့နားလေ a by b နဲ့ဆရာတို့ c by d နဲ့မြှောက်အဲ့ဒါဆိုရင် a by b နဲ့ c by d နဲ့မြှောက်တယ်ဆိုလို့ရှင်အဖြေကဘယ်လောက်ထွက်မှာ 1/8 1/8 ထွက်မှာပိုင်းရင်ချင်းပိုင်းဝင်ပိုင်းဝင်ချင်းမြှောက်မယ်ပေါ့နော်ဆိုတော့သူ့ကို 3 by 4 လို့ထားလိုက် 1/2 နဲ့ 3 by 4 နဲ့သွားပြီးတော့မြှောက်လိုက်အဖြေကဘယ်လောက်ထွက်မှာလဲဆိုတော့ 3 by 8 လို့ဆရာတို့ဒီလိုထွက်သွားမှာအဖြေကအဲ့ဒါဆိုပိုင်းရင်ပိုင်းနေချင်းမြောက်မယ်ပိုင်းဝေးပိုင်းဝေးချင်းမြောက်မယ်ပေါ့နော်အဲ့ဒါဆိုရင်အခုဆရာ sample အနေနဲ့အခုဆိုရပါဆိုဆရာတို့တွက်ကြည့်မယ်ဆိုရင်အခုဆရာ a b c d ဒီကောင်ကိုတွင်းလိုက်တယ်ပိုင်းဝေးရပါလဲဆိုလို့ရှင် a နဲ့ c နဲ့မတူနဲ့မြောက်မလဲဆိုတော့ a နဲ့ဆရာမတူနဲ့မြောက်လိုက်မလဲဆိုတော့ c နဲ့မြောက်လိုက်မယ်ဒီကောင်ဒီလေးထည့်မယ် f f equal to ပိုင်းကြီးပိုင်းကြီးချင်းမြောက်ဆို a by b နဲ့ c by d a by b နဲ့ c by d ဆိုတော့ပိုင်းကြီးကပါလို့ဒီဘက်ကပိုင်းကြီးက b ဟိုဘက်ကပိုင်းကြီးက d အဲ့ဒါဒီနှစ်ခုမြောက်လိုက်အဲ့ဒါဆိုဆရာအောက်ဘုံရိုက်ထုတ်တယ် c ရောက်ပါလဲဆို e ကိုရိုက်ထုတ်တယ် e by အပိုင်းကြီးဆိုတော့သင်္ကေတကြီးဆရာပေါ်ခြင်းနဲ့ပါလဲဆို vessels ဒါ vessels ကိုအောက်ဘုံရိုက်ထုတ်တယ် e by ဆိုတော့ဘာကိုအောက်ဘုံရိုက်ထုတ်လဲဆို f ကိုအောက်ဘုံရိုက်ထုတ်တယ်ပြီးတော့ဆရာတလိုင်းစင်မယ် n အဲ့ပေါ်မှာ CV ပေါ်မှာကျန်ရဲ့ဒီနေရာမှာအဲ့ဒါဆို enter name မှာဆရာ 1 by 2 ပြီးတော့ဆရာဘာကိုသွင်းလဲဆို 3 by 4 ဒီလေးကိုသွင်းလိုက်အဲ့ဒါဆို 1 by 2 နဲ့ 3 by 4 နဲ့မြှောက်လိုက်လို့ရှိရင်ဆရာအောက်ဘက်ကဘာထွက်လဲဆိုရင်တွေ့လား 3 by 8 ဒီလိုပုံမျိုးဆရာပေါ်သွားခြင်းဒါမြှောက်တာကတော့လွယ်တာပေါ့အဲ့တော့သားတို့ကဘာလုပ်ပေးရမလဲဆိုဒီနေရာမှာ ဤတံမိုးထဲမှာပိုင်းဝင်ပိုင်းဝင်ချင်းပေါင်းတဲ့တံမိုးရောက်သွားမယ်ဒီမှာပိုင်းရှင်တစ်ခုကိုဘုံချတာတဲ့တံမိုးသူကရောက်သွားမှာရမလားမသိဘူးเนาะအဲ့လိုဖြစ်မှာအဲ့တော့ဒီပေါင်းမယ်ဆိုလို့ရှင်လို့ရှင်ဆိုတော့ဘာလဲဆိုပိုင်းရှင်ညှိလိုက်လို့ရှင်လို့ရှင်ဒီဘက်ကပိုင်းဝင်ကိုဟိုဘက်ကပိုင်းချင်းနဲ့မြှောက်မယ်ဆိုတော့ a နဲ့မတူနဲ့မြှောက်ထားတဲ့တံမိုးလဲဆိုတော့ d နဲ့မြောက်ထားတဲ့တံမိုးဟိုဒီဘက်ကပိုင်းဝင်နဲ့ဟိုဘက်ကပိုင်းချင်းနဲ့မြောက်ထားတဲ့တံမိုးအပေါင်းနောက်မှရှိတဲ့ပိုင်းဝင်နဲ့ b နဲ့ဒီဘက်ကရှေ့မှာရှိတဲ့ပိုင်းချင်းဆိုတော့နောက်မှရှိတဲ့ပိုင်းဝင်ဆိုတော့ c နဲ့ဒီဘက်ကပိုင်းချင်းမတူနဲ့မြောက်ထားတဲ့ b နဲ့မြောက်ထားတဲ့တံမိုးဒီကောင်သွားထည့်ပါညာလားမသိဘူးအဲ့တော့ဆရာတို့အဖြေကဆရာတို့ဒါထွက်သွားမှာတကယ်တမ်းပါဟုတ်ပြီနော်အဲ့တော့ဒါဆရာတို့ဘာလေးကိုသုံးသွားရလဲဆိုလို့ရှိရင်ဒီ arithmetic operator တွေဒါဆရာတို့သုံးသွားတာပါ အဲ့တော့နောက်တစ်ခုကကြတော့ဒီ operator တွေမှာဆရာတို့အမြောက်အစား modulus ဒီဘယ်လိုလုပ်လို့လဲဆိုလို့ရှိရင်ဆရာတို့ left to right အလုပ်လုပ်ဟုတ်လားဒါလေးတစ်ချက်မှတ်ကြမယ်ဒီ table လေးမှာရှိတဲ့စာကိုဖတ်ကြည့်အပေါင်းနှုတ်လဲ left to right shift တွေလဲ right left to right เนาะ equal not equal စတဲ့ left to right ampersand and operator ဒါ x or ဒီဥစ္စာပါလဲဆို or ဒီဥစ္စာတွေကဘယ်လိုသွားလဲဆိုတော့ left to right သွားတယ်ပြီးတော့ logical operator ampersand နှစ်ခု ဆရာတို့နောက် logical or ရှိတယ်ဒီဥစ္စာ conditional operator လို့ခေါ်တယ်ဆရာတို့နောက်ပိုင်းမှာတွေ့လိုက်အခုလောဆရာတို့ဒီ operator ကြီးတွေ့တယ်ဆရာတို့မဆန်းရသေးဘူးပေါ့နော်ခဏမှတ်ထားမယ်ဒီ conditional operator ကတော့ဘယ်လိုအလုပ်လုပ်လဲဆိုရင်ဆရာ right to left အလုပ်လုပ်တယ်ပေါ့နောက်ပြီးတော့ assignment operator တွေ assignment operator တွေကကြတော့ equal plus equal minus equal star equal slash equal ဒီ operator တွေကကြတော့ right to left ဆရာတို့အလုပ်လုပ်တယ် ဒီက comma operator ကဆရာ left to right အလုပ်လုပ်တယ်ဒီလိုလေးတွေမှတ်ထားအဲ့တော့ sample အနေနဲ့ဆရာတို့ကြည့်ကြမယ် example အနေနဲ့ program တစ်ပုဒ်ကြည့်ကြလို့ရှိရင် ဒီထဲမှာဆရာတို့ဘယ်လောက်ထည့်ထားလဲဆိုတော့20ထည့်ထား
B ရဘယ်လောက်လဲဆိုတော့30 assign လုပ်ထားတယ် C ရ15ပေါ့အဲဆိုရင်20 30 15ရှိတယ် D တန်မိုးက5ပေါ့အဲအဲ့တော့ဆိုရင် E တန်မိုးဆိုတော့တွက်မယ်တွက်တဲ့အခါမှာသူကဘယ်လိုပုံစံနဲ့တွက်လဲဆိုတော့ E equal to A plus B into C by D เนาะ A plus B into C by D အဲ့တော့အပေါင်းတို့အမြောက်အစားတွေဒီ left to right အလုံးလုံးတယ်ဆိုတော့ဘယ်ဘက်ကအစားလဲA plus B ဆိုတော့ A က20 B က15ပေါင်းလိုက်တော့35 35ကိုဒီဘက်ကိုဆက်ပြီးတော့ရွှေ့လာတယ်ဘယ်သူနဲ့မြောက်လဲဆိုတော့ C နဲ့မြောက်တယ် C က30ဆိုတော့35နဲ့ C က15ပေါ့နော် B ကဘယ်လောက်လဲဆိုတော့30အဲ့တော့ A နဲ့ B နဲ့ပေါင်းလိုက်တော့ဆက်တော့ဘယ်လောက်ရလဲဆိုတော့30ပေါ့ A က20 B က30ဆိုတော့30 C က15ဆိုတော့C နဲ့မြောက်တော့30နဲ့15နဲ့မြောက်တော့450 450ကို D တန်မိုး5နဲ့သွားစားတော့450ကို5နဲ့သွားစားတာပေါ့နော် 450 ကို5နဲ့စားလိုက်တော့945အဖြေကဘယ်လောက်ထွက်မလဲဆိုတော့90ထွက်အဲ့တော့ဇေရိုက left to right အလုံးလုံးသွားတာ COD နဲ့စားပြီးမှဒီရှေ့ဥစ္စာကြီးနဲ့အလုံးလုံးတာမဟုတ်ဘူးဒီ operator တွေကိုတွေ့ရင်အစင်ကခွင်းဆောင်ခွင်းပဲယင်လို့တယ်ပြီးတော့အမြောက်ကိုတွေ့တယ်ပြီးသွားလို့ရှိရင်အစားကိုတွေ့တယ် left to right အလုံးလုံးသွားတာပေါ့နော်အဲ့တော့ဒီမှာကြည့်မယ်ဆိုလဲ A နဲ့ B နဲ့ပေါင်းတယ်ပြီးတော့မှ C နဲ့မြောက်တယ်နောက်ဝေးဆုံးကြတော့မှမသူနဲ့သွားစားတာလဲဆိုတော့ D နဲ့သွားစားအဲ့တော့30နဲ့15နဲ့မြောက်ပြီးတဲ့တန်ဖိုးကို5နဲ့သွားစားတယ်အဖြေဘယ်လောက်ထွက်လဲဆိုတော့090ထွက်မှာเนาะဒီမှာလည်းဒီတိုင်းနဲ့ဒါတွေကဝင်စားဝင်မိတွေခံထားလဲအတွင်းဝင်းအောင်ဆရာတို့အရင်လုပ်တယ် A နဲ့ B နဲ့အရင်ပေါင်းတယ်ပြီးတော့နောက်တစ်ဝင်းရကြတော့မသူနဲ့မြောက်တယ်ဆိုတော့ C နဲ့မြောက်တယ်နောက်ဆုံးကြတော့မှ D နဲ့သွားစားတယ်เนาะအဲ့တော့ဆရာတို့အဖြေကဘယ်လောက်ရမလဲဆိုလို့ရှိရင်ဆရာတို့90ရရအောင်เนาะအဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကတော့ဒီအပေါင်းနှုတ်အမြောက်အစား operator တွေဒီဘယ်လိုအလုံးလုံးလဲဆိုလို့ဆိုလို့ရှိရင်left to right ဆရာတို့အလုံးလုံးပါပဲဟုတ်ပြီเนาะဒါလေးကိုသိရနောက်တစ်ခုကကြတော့ဆရာတို့မနီးကစစ်ခဲ့တယ် conditional statementတခုခုဒါဖြစ်သလားမဖြစ်ဘူးလားဆရာတို့ကစစ်မယ်ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ဘာကိုသုံးလဲဆိုလို့ရှိလို့ရှိရင် conditional statement ကိုဆရာတို့သုံးတယ်ပေါ့အဲ့တော့ conditional statement မှာဆရာတို့က condition ကိုစစ်တယ်ပေါ့ condition တခုကိုစစ်ကြည့်တယ်မှန်လို့ရှိလို့ရှိရင်ဒီအလုပ်ကိုလုပ်မယ် conditional ကိုလုပ်မှားလို့ရှိလို့ရှိရင်ဒီအလုပ်ကိုလုပ်မယ်သူမှဒီမှန်ရင်လုပ်တဲ့အလုပ်နဲ့မှားရင်လုပ်တဲ့အလုပ်ဆရာတို့ကအခုချိန်ထိရေးခဲ့တဲ့ program တွေကရွေးချယ်ဝင်မရှိဘူးပေါ့နော် main ထဲမှာဆရာတို့ program line ကို10 line ရေးလိုက်အဲ့10 line သလုံးအလုပ်လုပ်သွားအဲ့တော့ conditional statement ဒီဆရာတို့ဘာကိုသုံးလဲဆိုတော့ if ကိုသုံးတယ်မဟုတ်ဘူးဆိုလို့ရှိရင်စစ်လိုက်တဲ့ condition မဟုတ်ဘူးဆိုရင်ဆရာတို့ else ကိုသုံးတယ်အဲ့တော့ condition စစ်တဲ့အခါမှာဆရာတို့ဘာ operator တွေကိုသုံးရမလဲဆိုရင် relational operator တွေကိုသုံးရအဲ့တော့ relative operator ကတော့အပေါင်းနှုတ်အမြောက်အစား modulus တွေ condition စစ်ချင်လို့ရှိရင်ကြီးသလားညီသလားဆရာတို့က condition စစ်အဲ့ဒါဆိုရင်ဆရာတို့ဘာတွေကိုသုံးရမလဲဆိုလို့ရှိရင်ဒီ relational operator တွေကိုဆရာတို့သုံးရအဲဒါကတော့ဆရာတို့လူပင်ပေါ့အဓိကလူပင်ကဆရာတို့သုံးမှုရှိတယ် for loop ရယ် while loop ရယ်ဆရာတို့နောက်တစ်ခုကဘာလဲဆို do while loop ရယ်ဆိုပြီးတော့သုံးမှုရှိတယ်ဒါလူပင်ပတ်တာတွေပေါ့အဲ့တော့ဆရာတို့ဒီ conditional operator အကြောင်းပေါ့နော်conditional operator အကြောင်းဆရာတို့အရင်ဆရာတို့ကြည့်ကြအဲ့တော့ exam အနေနဲ့ဆရာကနံပါတ်တစ်ခုကိုဆရာအင်ပို့သွင်းမယ်ဟောနံပါတ်တစ်ခုကိုအင်ပို့သွင်းမယ် enter number ဆရာ cn နဲ့အင်ပို့သွားတယ် cn အဲ့နံပါတ်ကိုအင်ပို့သွင်းပြီးပါအဲ့ဆိုအဲ့နံပါတ်ကကိုသွင်းလိုက်တဲ့နံပါတ်က even number ဆိုလို့ရှိရင်ဆရာဒီ output ရိုက်ထုတ်ခြင်းနဲ့ c out ဘာလို့ရိုက်ထုတ်မလဲဆိုရင်ဆရာတို့even number လို့ရိုက်ထုတ်မယ်အဲအဲ့လိုမဟုတ်ဘူးဆိုလို့ရှိလို့ရှိရင်တော့ even number မဟုတ်ဘူးဆိုရင်ဆရာဘာလို့ရိုက်ထုတ်မလဲဆိုသူဒီ margin ဖြစ်တယ်စုံငင်းမဟုတ်ဘူး odd number လို့ပြင်ဖို့ရိုက်ထုတ်ခြင်း ਨੇ အဲ့ဆိုအခုဒီပုံကိုဆရာတို့ကသွား run လိုက်လို့ရှိရင်ဒီ statement တွေအကုန်လုံးကိုသူကဘာဖြစ်လဲဆိုတော့ဆရာတို့ run သွားမှာဖြစ်တယ်
ဟုတ်လားဆရာပြောရတာကြားလားမသိဘူးเนาะဆရာသားကြားရကြားပါလေနောက်တော့ဆိုရင်အခုဆရာကဒီပုတ်ကို run လိုက်ရင် enter number ဆရာ input တောင်းလိုက်မယ် input တောင်းပြီးသွားလို့ရှိလို့ရှိရင်သူဒီပါလဲဆိုလို့ရှိရင်ဒါအဲ even number ဆရာတို့ရိုက်ထုတ်မယ်ပြီးရင် line ဆင်းလိုက်မယ်ပြီးတော့ odd number ရိုက်ထုတ်မယ်ဗော line ဆင်းလိုက်ပေါ့နော်အဲ့တော့ဆိုရင်အခုဆရာအခုဒီပုတ်ကိုဆရာ run လိုက်enter number ဆရာဆိုပါစို့ 6 ကိုဆရာ input သွင်းလိုက်တယ် enter ခောက်လိုက်ပြီလားဒီမှာရှိတဲ့ line နှစ်ခုသလုံးထွက်သွားတယ်ဆရာတို့ရွေးချယ်လို့မရဘူး condition ကို even number ရော odd number ရောဆရာတို့နှစ်ခုသလုံးထွက်သွားတယ်ပေါ့နော်ဘာလို့လဲဆိုတော့ program ဒီ तू က statement by statement အလုပ်လုပ်တယ်အရင်ဆုံးတွေ့တဲ့ line ကိုအရင်လုပ်လုပ်တယ်နောက်ဒုတိယ line ကိုလုပ်လုပ်တယ်တတိယ line ကိုလုပ်လုပ်တယ်အကုန်လုံးလုပ်လို့အဲ့တော့ဆရာတို့ကဒီ statement တွေကိုရွေးချယ်ပြီးတော့လုပ်ချင်လို့ရှိရင် condition နဲ့ operator ကိုသုံးရအဲ့ခါမှာဆရာတို့က if statement ကိုသုံးရမယ် keyword က if ဘာလို့စစ်ချင်လဲဆိုအဲ့ number ကိုစစ်ချင်တယ် number ကိုဆရာတို့ even ဖြစ်လား odd ဖြစ်လားသိချင်လို့ရှိရင် input သွင်းလိုက်တဲ့ number ကို1နဲ့စားကြည့်မယ်1နဲ့စားကြည့်လိုက်လို့အကျွန်းကဘယ်လောက်လဲဆိုလို့ရှိရင်1နဲ့ဆရာတို့စားကြည့်လိုက်လို့အကျွန်းဒီ3ညဆိုလို့ရှိရင်ဒါဒီ even number အဲ့တော့ number ကိုဆရာတို့ကအကျွန်းရှာကြည့်တယ်ဘယ်သူနဲ့အကျွန်းရှာကြည့်လဲဆို2နဲ့အကျွန်းရှာကြည့်တယ်နာမိုဆိုပါတော့ခုနကတော့ဆရာ6ကို input သွင်းလိုက်တယ်6ကို2နဲ့အကျွန်းရှာလိုက်တဲ့ term က equal equal 2တယ်မတူနဲ့တူမလဲဆိုတော့0နဲ့တူတယ်ဆိုလို့ရှိရင်ဆရာဘာလို့ yay ထုတ်လိုက်မလဲဆိုတော့ odd number လို့ even number လို့ဆရာ yay ထုတ်လိုက်မယ်အဲ့လိုမှမဟုတ်ဘူး s အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဆရာဘာလို့ yay ထုတ်လိုက်မလဲဆိုတော့ odd number လို့ yay အဲ့တော့ဆရာတို့ရွေးချယ်ခွင့်ရှိပါ if condition ကိုစစ်တယ်ဆိုတော့သူ့ရဲ့ syntax ကဒီခွင်းဆောင်ခွင်းပိတ်အတွင်းထဲမှာစစ်ချင်တာကိုရေးရအောင်တော့ခွင်းဆောင်ခွင်းပိတ်ထဲမှာဆရာတို့ဘာလို့လုပ်အောင်မလဲဆိုလို့ရှိရင်စစ်ချင်တဲ့တန်ဖိုးကိုဆရာတို့ရေးရမယ်အဲ့တော့ number ကိုဆရာကဘာနဲ့စစ်ကြည့်လဲဆိုတော့1နဲ့စားကြည့်လိုက်တယ်1နဲ့အကျွန်းရှာလိုက်တဲ့တန်ဖိုးက3ညနဲ့ညီရယ်ဆိုရင် c ရောက် even number ဒါကိုပဲရိုက်ထုတ်အဲ့3ညနဲ့မညီဘူးအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင် s အဲ့ဒါဆိုဆရာတို့ဘာထုတ်မလဲဆိုလို့ရှိရင်ဆရာတို့ odd number ဆိုပြီးတော့ဆရာတို့ဒီလိုမျိုးရိုက်ထုတ်သွားမယ်ရမလားမသိဘူးเนาะအဲ့တော့ဆရာတို့ကဟုတ်ရပါတယ်စလိုင်းထဲပို့တယ်ဆိုလို့ရှိရင်เนาะဆရာတို့ဘာခံပေးရမလဲဆိုတော့လှုပ်ရှင်တဲ့အလုပ်တွေကအခုကတော့ဆရာတလိုင်းနဲ့အလုပ်လုပ်ရှင်တာအဲ့တော့တလိုင်းထဲပို့သွားပြီဆိုရင်เนาะဆရာတို့ဘာခံပေးရမလဲဆိုတော့တွန်ဝင်းခံပေးရမယ်ဟောเนาะဒီတွန်ဝင်းထဲမှာကိုလှုပ်ရှင်တဲ့အလုပ်တွေကိုဆရာတို့သွားထည့်ရမယ်ပေါ့အဲ့တော့ဆရာတို့ကဒီ s နဲ့ sf တွေမှာဆရာတို့အဲတလိုင်းနဲ့အလုံးလုံးရှင်တဲ့အလုပ်ကတလိုင်းနဲ့ဆိုလို့ရှိရင်တော့တွန်ဝင်းခံစရာမလိုဘူးတလိုင်းထက်ပိုရင်တော့ဆရာတို့ကဒီ block ဖြစ်သွားအောင်တွန်ဝင်းခံရမှာပေါ့ if 0နဲ့ညီရင်ဒီအလုပ်လုံးမယ် s 0နဲ့မညီခဲ့ဘူးဆိုလို့ရှိရင်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဒါကိုလုံးမယ်ပေါ့အဲ့ဒါဆိုရင်အခုဆရာကဒါ input သွင်းလိုက်အဲ့ဆိုရင်ဆရာဆိုပါဆို8လို့သွင်းလိုက်တယ်ဒါဆိုရင်8ကို2နဲ့အကျွန်းရှာကြည့်လိုက်တယ်သူဒီ0နဲ့ညီတဲ့အတွက်ဆရာတို့ output ကဘာထွက်မလဲဆို even number ပဲထွက်မယ်ဘာမထွက်တော့ဘူးလဲဆိုတော့ odd number ဆိုတဲ့ line ကြီးอ่ะအလုံးမလုံးတော့နားလားအဲ့တော့ဆရာတို့อ่ะတခုကိုရွေးချယ်ပြီးတော့အလုံးလုံးစေခြင်းလဲဆိုလို့ရှိရင်ဘာကိုသုံးရမလဲဆိုလို့ရှိရင်ဒီ if statement ကိုသုံးရမယ် if နဲ့ s နဲ့ပေါ့တကယ်တမ်းက if ကနောက်တစ်ခုကဆရာတို့ sf တွေရှိတယ် sf နောက်ဆိုပါစို့နာမည်တန်ဖိုးကနော်ဒီ even order ရမယ်နော် num demo ကဆရာဘာလဲဆိုရင် equal equal 1ဆိုလို့ရှိရင်ဆရာကစအောင်ဘာလို့ရိုက်ထုတ်လိုက်မလဲဆိုတော့ဆရာ1လို့ရိုက်လိုက်မယ် sf i လို့မဟုတ်ဘူး num demo က equal equal 2ဆိုလို့ရှိရင်ဆရာ cr ဘာလို့ရိုက်ထုတ်လိုက်မလဲဆိုတော့2ဆိုတဲ့စာကိုဆရာရိုက်ထုတ်လိုက်မယ်နော် sf တရားအများကြီးခံလို့ရတယ်အဲ့တော့ if ကိုသွင်းလိုက်တဲ့နံပါတ်က1သာဖြစ်ရင်အင်္ဂလိပ်လို one လို့ရိုက်ထုတ်လိုက်မယ် two ဆိုလို့ရှိရင် two လို့ရိုက်ထုတ်လိုက်မယ် sf တွေအများကြီးစစ်လို့ရအဲ့တော့ if တခုမှာ sf တွေအများကြီးပါလို့ရတယ် s ကတော့တခုပဲပါလို့ရတယ် sf အဲ့လိုမှမဟုတ်သေးဘူးနံတန်မိုးဟာဆိုပါစို့ equal equal 3နဲ့သာညီခဲ့တယ်ဆိုလို့ရှိရင်ဒီအောင်ဆရာတို့ဘာလို့ရိုက်ထုတ်လိုက်မလဲဆိုတော့3လို့ရိုက်ထုတ်လိုက်မယ်။အဲအဲ့လိုမှမဟုတ်လို့ရှိရင်တော့ C အောင်ဆရာဒီလိုရိုက်ထုတ်လိုက်မယ်။အားသားနံပါပေါ့ဒီလိုရိုက်ထုတ်လိုက်။
Alors, c'est un solution à SF 2 nanila, SF 3 nanila, SF 4 nanila, 5 nanila, SF de the if statement de Huma, Dama Hokelian, Dama Hokelian, so Miaiseluia. Another echo, a bow outside echo Maho Husoyan, one ammo, two ammo, three ammo, so in all. Other numbers of Viro, say, Abu Yaitome. And of Yogena de Vega, if statement de Huma, SF de Miaibaluia, the Huna who don't live now Chahu. No, sister, ya. Condition, yeah, doing load the baluya. You know, escar of Habe Baluya, let's rot the Habe Baluya. That's why who say I run like. No matter who embodied, I say I want to embodied, I say, here Balu Tom, let's rot one or two. And I say, so I don't know how say I turn run, eh? Say a three lo embodied, I say, here Batu, let's rot three so as I say, I'll talk on me. But say I run like that, do ya, I'm the, you know. Okay, yeah, okay, yeah, right. No, I'm not saying say I would run other number one, or say so. I saw those eight look in both the night. One ammo, two lemo, three lemo, but who low low armless or else esco low low arme. If you have a total armless and other numbers of yours, I'll do a mutual arm. Not as saying that yam, I'm the no at all. Saro, Pondananga, Saravolo, she lets her all. If she there, if go sit there, or when I will be there, my city, be like Saro, Parilana in as at all. SFT garros are a miai lana. SFT miai lana, eh? SFT P. Warrior comma, a song that ma do a bona bashi, that's raw, SC. I'm no. Also, answer a side of Yiji. In Bogas are about in both them, a mako in both them, a matter who in both them, no. And a mazaros are a tira diga di maga, IND in piano, no, a mako in both them, like if. I am Maga, Bachelor Solution Lucien, greater than Balopium Lesser, greater than equal 40 Chedes Solution Lucien. Pass Lucero Jaito Gen. No, no, I know Mamma who do the Brown of Balopia Lesser, greater than equal 65 year Biro, Madutang Lesser. Less than 80, she said, and a lotion or credit condition. Naku, Tina who's alone. He led a solution in town, Lomas, or I know who I know who's alone. Kima Lomas solution, Sarah Panas Sagam, Lesser, and Barsan and Sarah Saga. Condition. Come in. I know Mamma, a pocket damn move, Sarah, greater than equal. She said that GV raw. She said that GM only a little bit. Yeah, you like a ballot from Lesser. Pistation or Tommy. I know I'm a holder of one of these at her neighbor. You saw Lucian or Sarah Blue Boy in Lesser or Fido Boy in it. If they are the Kushime, as if they have been a Kushime, Nakushime. I don't know how to do it. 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 I don't know how in progress. Sorry, sir. Wi-Fi, I'm a con. Oh, yeah. Oh. The video will be in Chile. Yeah, say a big one. He broke out of the road, genius. Sorry, say a big one. Say a big one. I bought him. Yeah. Oh.
တော့လုံးလို့ရတာမသိအဲ့လုံးနေတော့ပဲရှင်မရအောင်ရှင်ရခဏနောက်3-4မိနစ်လောက်နည်းနည်းလှုပ်ကြည့်ရှင်းလိုက်ပြီးရင်ဆရာပြ
เออเสียไมค์กูเป็ดอยู่ပြောနေတာဖြစ်နေအဲ့တော့ဆရာတို့ဗာလဲဆိုတော့ဒီအမှတ်ကိုဆရာအင်ပို့သွင်းလိုက်တယ်အင်ပို့သွင်းလိုက်တဲ့အချိန်မှာဆရာတို့သွင်းလိုက်တဲ့အမှတ်ကဗာလဲဆိုတော့ 80တဲ့ပဲကြီးတယ်ဆိုရင်တော့ဆရာတို့ဘာလို့ထွက်မလဲဆိုတော့ပတ်လို့ထွက်မယ်အဲ့တော့အင်80အထက်လည်းမဟုတ်ဘူး65ကနေ80ကြားလည်းမဟုတ်ဘူးဒီကွန်ဒီရှင်းနှစ်ခုစလုံးမှန်မှအလုံးလုံးမယ်ဆိုရင်ဆရာတို့ဘာနဲ့ချိန်ရမလဲဆိုတော့ဆရာတို့အမ်ပါဆန်နဲ့ချိန်ရမယ်ပေါ့နော်အဲ့တော့ဆရာတို့ခရက်ဒစ်လို့ထွက်မယ်အဲ့80တဲ့ပဲကြီးတယ်ဆိုရင်တော့ဆရာတို့ပတ်လို့ထွက်မယ်အဲ့အဲ
အဲ့လိုမှမဟုတ်ဘူးဆရာတို့ကအမှတ်ကုန်ဆရာပြီးလိုက်မယ်ဆိုပါဆို89မှတ်ဆို80ထဲတော့မကြည့်ဘူး65နဲ့80အတွင်းရှိလို့ credit လို့ထွက်မယ်နဲ့အဲ့လိုမဟုတ်ဘူးဆရာပါသွင်းလိုက်အမှတ်ကုန်ဆရာ95လို့သွင်းလိုက်တယ်အဲ့လို65ထက်များတာလည်းမဟုတ်ဘူး40ထက်ပဲများတဲ့အတွက်သူဒီဘာလို့ထွက်မလဲရိုးတန်းတန်းအောင်တယ်လို့ထွက်မယ်အဲ့တော့အမှတ်ကို40အောက်ကိုအင်ပို့သွင်းလိုက်တယ်အမှတ်ကို33ခါလို့အင်ပို့သွင်းလိုက်ရင်ဆရာဒါ fail လို့ထွက်သွားမယ်။နောက်တော့ဆိုရင်တအားတို့ဒီပုတ်နားလည်မလားမသိဘူးနော်အခုဆရာရှင်းပြတယ်ဟာ။တအားတို့ရမလားမသိဘူးနော်ဒီဆရာဒီချက်ရမယ်ပဲ။ဟိုဆရာပို့ပေးလိုက်မယ်။အဲ့တော့ဆိုရင်ဒီ program ကိုဆရာကနည်းနည်းပြင်ကြည့် if if 40တဲ့ကြီးလို့ရှင် pass okay ဒီ line ကိုဆရာအပေါ်တင်လိုက် if 40တဲ့ကြီးလို့ရှင် pass အဲ့လိုမှမဟုတ်ဘူး sf 65ထက်များတယ်80ထက်ငယ်လို့ရှင် credit sf အဲ့လိုမှမဟုတ်ဘူး80တဲ့ကြီးရတယ်ဆိုရင်တော့ distinction ဆရာတို့ခုနရေးတဲ့အပုံနဲ့အခုရေးတဲ့အပုံနဲ့ဘာကွာမလဲထင်အခုစစ်ထားတာမှာ40တဲ့များရင်တော့ pass 65နဲ့80ကြားဆိုရင်တော့ credit 80အထက်ဆိုရင်တော့ distinction အဲ့ဆိုရင်ဆရာက input ကိုဆရာဘာလို့သွင်းလိုက်မလဲဆိုတော့85မှတ်လို့ဆရာသွင်းလိုက်လို့ရှိရင်အဖြေပါထွက်မယ်destination distinction distinction လို့ထွက်မှာနော် destination ဘာလို့ထွက်မှာ destination ထွက်မှာလားဘာထွက်မှာ fee လို့ထွက်မှာဒါလို့ဖြေဘာထွက်သွားမယ်လို့ထင် destination အဲ destination ထွက်မှာ80ဘာဘာလဲဆိုတော့ fee အမှတ်က80ဒီမှာစစ်တယ်အမှတ်က40ထက်ကြီးရင်ဘာထွက်ဘာကြီးတော့တွေ့ pass pass 85ဆိုတော့40ထက်ကြီးလားကြီးတယ်ကြီးတယ်အဲ့တော့အဖြေကြီးကဘာထွက်မှာလဲဆိုတော့ pass လို့ထွက်မှာအဲ့ဒါအဲ့တော့ဆရာတို့ကစစ်တဲ့အခါမှာနည်းနည်းသတိထားနော်အတိအကျဆရာတို့ကဟို40နဲ့64ကြားဆိုလို့ရှိရင်ဒါ pass 40ထက်တော့ကြီးတယ်ဒါပေမဲ့65ထက်ငယ်တယ်ဆိုရင် pass အတိအကျနေဆရာတို့ပြောမှတင့်တော့အခုဆရာဒီပုတ်ကိုဆရာ run ရ run လိုက်လို့ရှိရင်ဆရာအမှတ်ကို85မှတ်သွင်းလိုက်ဒါမှမဟုတ် 85မှတ်ကသူ့ကိုစစစ်မှာ40ထက်ကြီးလားလို့စစစ်ခံအဲ့တော့ तू ဘာပဲထွက်မှာလဲဆို pass လို့ပဲထွက်မှာတွေ့လားတွေ့လားမသိဘူးเนาะခုနဆရာရိုက်ကြတယ်ဟုတ်တယ်เนาะအဲ့ဒါဒီပါလဲဆိုတော့ပထမဦးဆုံးစစစ်ခံရတဲ့ condition နဲ့ဟိုကသူကအရင်ဝင်မှာ85ဆို။တော့ channel တွေအဲ့ထဲဝင်ပြီးတော့သူက channel ကောင်နေတဲ့ဟိုသူကမဝင်တော့။အဲ့တော့40ထက်ကြီးလို့ရှိရင်သူဒီဘာပဲထွက်မလဲဆို pass run ဘာဖြစ်လဲဆို85 40ထက်ကြီးတာကိုသူကဒါပဲထွက်။အဲ့ဆိုရင်ဆရာကဆိုပါဆို85လို့ဆရာသွင်းလိုက်။အဲ့ဆိုရင်ဘာထွက်မယ်ထင်။ pass run မလား credit ထွက်မလား။ pass pass ပဲထွက်မှာဘာဖြစ်လို့လဲဆိုတော့85ဆိုတော့40ထက်ကြီးတာမှန်တဲ့အတွက်သူကဒါကြီးပဲလှုပ်လှုပ်သွားမှာ
ဒီ65ထဲကြီးတယ်ဆိုတဲ့အဟာကိုတွားပြီးသူကစိတ်ခွင့်မရတော့နားလည်မလားမသိဘူးเนาะဒါရောက်မလို့ဆရာကအခုဒီပုတ် run လိုက်လို့ရှိရင်အခုဆရာ85မှတ်ဆရာ input သွင်းကြည့်85မှတ် input သွင်းကြည့်အမှန်တကယ်ထွက်တင်တာတော့ credit ဘာကြီးပဲထွက်မလဲဆို pass လို့ထွက်တာဘာဖြစ်လဲဆိုတော့ဆရာတို့ဒီမှာ तू ကတွားပြီးတော့ kait သွားအဲ့တော့ဆရာတို့ကသတိထားဖို့ condition စစ်တဲ့အခါမှာ तू ကရှူတော့စုံအောင်လို့ထောင်းစုံအောင်ကိုကစဉ်းစားဖို့လိုတယ်အဲ့တော့ဆရာတို့ကအမှတ်ကနော်ဘာထက်တော့ငင်ရမလဲဆိုတော့ less than 65ထက်ငင်ရမယ်ဒါပေမဲ့မသူထက်တော့ကြီးမှလဲဆိုတော့40ထက်တော့ကြီးပြီးညီနေမယ်ဆိုရင်တော့အဲ့ဒါဒီ pass အဲ့ဒါမှဒါ condition အစ်စ်အဖကမသူထက်တဲ့ငင်ရမယ်ဆိုတော့65ထက်လည်းငင်ရမယ်40ထက်လည်းကြီးရအဲ့တော့အဲ့နှစ်ခုစလုံးဖြစ်တော့မှအဲ့နှစ်ခုစလုံးဖြစ်မှဆိုတော့ဘာနဲ့ဆက်ရမလဲနှစ်ခုစလုံးဖြစ်မှအလုံးလုံးပဲဆိုရင်ဆရာတော့ and နဲ့ဆက်ပါနားလည်မလားမသိဘူးเนาะအဲ့လိုမျိုးဆရာတို့အတိအကျရေးပေးဖို့လိုတယ်အဲ့ဆိုအခုဆရာပြန် run နေ85မှတ်လို့ဆရာ input သွင်းလိုက်လို့ရှိရင်သူဒီဘာပဲထွက်မလဲလို့ distinction ပဲထွက်ဘောပေါလားမသိဘူးဟုတ်ခုနကတော့ဆရာဘာကိုထပ်သွင်းမလဲဆိုတော့85လို့သွင်းလို့ရှိရင်သူဒီဘာထွက်မလဲဆိုတော့ credit လို့ထွက်မှာအဲ့တော့ပြီးသွားတဲ့အခါမှာဆရာဆိုပါစို့55မှန်အဲ့ဒါမှ40နဲ့မတူကြလဲဆိုတော့65ကြအဲ့တော့မှဆရာဘာထွက်မလဲဆိုတော့ pass လို့ထွက်မှာဘောပေါ့မလားမသိဘူးเนาะအဲ့တော့ဆရာအဓိကပြောချင်တာဒီ if နဲ့စစ်တဲ့အချိန်မှာဆရာတို့ logical operator တွေ any or တွေကိုဆရာတို့တွဲသုံးတယ်နှုတ်နော် condition ရှိမြ condition တွေအကုန်လုံးမှန်မှဒီအလုပ်လုပ်မယ်ဆိုလို့ရှိရင် and ကိုသုံးရ65ထက်လည်းငင်ရမယ်40ထက်လည်းကြီးရမယ်အဲ့နှစ်ခုစလုံးဖြစ်မှာ pass လို့လုပ်မယ်ဆိုရင်ဆရာတို့ and နဲ့ချိန်ရအောင်အဲ့နှစ်ခုမှာတစ်ခုဖြစ်ရင်အလုံးလုပ်တယ်ဆိုရင်ဟိုဆရာတို့ဘာနဲ့ချိန်ရအောင်လဲဆိုတော့ or နဲ့ချိန်ရမယ်ပေါ့နားလည်မလားမသိဘူးเนาะအခုဆရာရှင်းပြတယ်ဥစ္စာဟုတ်ပါရဲ့အဲ့ဆိုရင်ဆရာတစ်ချက်ကဒါတို့ is a site တစ်ချက်ဆရာပြအဲ့တော့ဒါတွေကိုဆရာတို့က decision လို့ခေါ်တယ်ပေါ့အဲ့တော့ decision မှာဆရာတို့ဘာရှိလဲဆိုတော့ဒါ is statement ပေါ့နော် if ပြီးသွားလို့ရှိရင်if နဲ့မတူနဲ့တွဲလဲဆိုတော့ဆရာတို့ s နဲ့တွဲတယ်ပေါ့ s statement နဲ့တွဲတယ် if ဒါဖြစ်လို့ရှင်ဒါအလုံးလုံးမယ် s ဒါမဟုတ်ရင်ဒီ statement နေအလုံးလုံးပေါ့ if နဲ့ s နဲ့တွဲတယ်ပြီးသွားလို့ရှင်ဆရာတို့ဘာတွေရှိလဲဆိုတော့ဒီ nested if s တွေဆရာတို့ရှိနိုင်တယ်ပေါ့နော်အဲ့မှာဆရာတို့ is site နော်ဒီ a site number ဆရာတို့2ပေါ့ပါလဲဆိုတော့ right there temperature conversion program ဒါကိုရေးမယ်ပေါ့နော်အဲ့တော့ဆရာတို့ကအဲ့မှာဆရာတို့က1လို့ရိုက်လိုက်လို့ရှိလို့ရှင်ဘာကိုပြောင်းမလဲ convert fahrenheit ကနေ celsius ဆိုပြောင်းမယ်2လို့ရိုက်လိုက်မယ်ဆိုရင် celsius ကနေ fahrenheit လို့ပြောင်းမယ်အဲ့ program တစ်ပုဒ်ကိုရေးမယ်နော်အဲ့တော့ဆို number a site number ဘလောက်ကိုဒါတို့ရေးကြည့်မလဲဆိုတော့2ကိုရေးကြည့်မယ်ပေါ့နော်ပြီးသွားမှာဟိုသားတို့ဒီ home အနေနဲ့အလုပ်လုပ်ကြည့်မှာပေါ့နော်ဆရာသားတို့ screenshot ဒီမှာရ
now the OE sign number two the chashi man one sir pio ma sir da wo sir da po ra pi lai man the sign pi do and now is sign to khu ga ja ro now is side to khu a ja ro sia ro bao input lak kha mle so ro so shin yin sia ro yi ya bo nit de nit ko input lak kha me ai nit ka sia ro leap year so da yatha nit leap year or not ai ko input thoe lai de nit ka so wa so 1996 so ro shin lo yin ai nit ka yatha nit la yatha nit so da sia ro ba phit da le 4 nit de chain de nit du 4 nit de chain de yet du da ဟိုဖေဖော်ဝါရီ29ရက်တွေကိုနှစ်တွေကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ဟိုရက်ထက်နှစ်တွေလို့ခေါ်ရပေါ့နော်အဲ့တော့ဆရာတို့ကဒီကလန်ဒါရေးရတခုတကယ့်2000ဆို2000အင်ပို့သွင်းလိုက်မယ်သွင်းလိုက်တဲ့နှစ်ကလေးဂျီယာဖြစ်လာမဖြစ်ဘူးလားဆရာတို့အဲ့ဒါကိုစစ်ကြည့်ကြည့်မယ်ပေါ့နော်အဲ့ဒါဆိုရင်ဆရာတို့အေးစိုက်တာနှစ်ပုတ်ပေါ့နော်ဒါလေးကိုဒါလိုစဉ်းစားကြည့်မယ်အဲ့တော့ဆရာတ
And all the condition set out here, or no? Now the Huajaro, the condition statement to Saru Bari Lesolution, or Tapian Dale, Saru, low loaded, Arao, Sarua, or Lubin or Domare, or Dika, Lubin and Musa, Saruma, Panamushi, or Tomushi. Now, repetition is totally low loaded solution, Lucian, Dario, Lubin, Loco. Aro Lubin Master, Tomushi, Wine Lubie, Four Lubie, Saru Bari Solution, Lucian. Do I look at it? So we are Tongji. And the name of our Sabio Jim, let's roll four Lugo, Saru Sabio, Gijim, or Dimaro, the other Huang Lugo Sabio, or Damasaro, four Lugo, Gija, not yet. Four Lu. And a four Lu, the Kue, Tengi Dama, Sarua. For so that Giwa goes out of the one, eh? Be all in a two initialization sheet, a two summer condition sheet, eh? Be all in a two below, two males, show males, or increment sheet. I don't follow the Venu Biologian, two masuva, combona, panacushi lezzer, or tongu sheet. Yamano, initialization, man, condition, she may increment sheet. Do you follow the Venema, Saro, Lotion, Lodi, Saro di Tema, ye that he don't win Emma. Tapia and Delele, low lotion, low day, or my year so in, for Lubin Emma, Zero Giro. Oh, ye are so in, say, either man in a Babu, he Lubin, you don't want the lens, Zero Gigi. Not so darip shall I, man. I don't say, I got see out once or as I do, say, I'll go yay lotion. See out one, okay, da ya. Once or as I be and say, the lines in my way, vessel and. Oh, D1 was a yay. Oh, we also who said he broke down run. I lose in Pesali Bora, Nessolution. D1 so Sali Bora Lame. Now who said Samia Brugan Alemon or Dabamo, does her use in Brugan lead the whole way? I อ่างาจิงดีอ่ะย้ายไล่ได้ซีเอาเนี่ยอ่าแล้วส่วนเนี่ยอู้เสียร้านไอ้รู้สิบ่รู้บ่นี่แล้วสรอกอ่าวันสุดแล้วซาเลงาจิงบ่เองอู้เกดายะอ่าวันสุดแล้วซาเสจิงบ่จิงเนี่ยเออเสจิงเสียยีไล่วันสุดแล้วซาอะจิงตะยาบ่จิงเนี่ยอะจิงตะทองบ่จิงเนี่ยไอ้ซีเอาดิอู้เสียรู้อะจิงตะทองยีมะล่ะเนาะ อะลุตูอีโอเวอะเจ็งตะทองยีมะล่ะตะทองดีออกมาดาขึ้นไหนนะทาวอะตะทองบ่จิงเนี่ยตะตั้งบ่จิงเนี่ยบลูมาไม่ขึ้นน่ะเนาะดีอ่ะอีโอโปรแกรมเนี่ยมาถัดตะเล้ๆซีเอา 1 ซีเอา 1 ซีเอา 1 อะจิงตะตั้งหลอกตัวลงเนี่ยอ๋อเลยไม่ได้เว้ยไม่ใช่อยู่แล้วถัดตะเล้ๆเอาลงดิโอรีพีเทชั่นลงขึ้นเลยส่วนเองเซลลูเบนนี่ก็ต้องอ่ะไอ้တော့อะคู่เสียรู้บะเนจิงเอาลงขึ้นน่ะเลยวันสุดแล้วซาลี 5 จิงย้ายขึ้นเลย
wow, ngaji yai chen, bena chen le ngaji. Oh no, ada soye four. Four tu bena masa lu bahsi le soye tu ye, lu lu me beraga si le. Bena chen lu lu me le, ngaji. No di lu gu ngaji lu lu me. Ada tu ye initialization variable si le. Bena chen le soye count apa, da chen, na chen, tong chen, li chen, ngaji. Ngajin lo lo me. Indi ja, ainda mo equal to, da jenga ni sa biro. Ngajin lo lo me, aya, less than equal to, balao less than five. Ainda mo tima da jeng, ainda mo nima da jeng, lubin ba me. Ainda mo tima da kha lubin ba lai de. Lubin za di lubin e wen la, di tong wen e wen la, da kha ba lai. Ainda mo tima da kha lubin e wen. Ainda mo te so ro, du ha ma du ta nge le so ro. งาถะเงินเลยแล้วสุลูเบนเนี่ยဝင်တယ်ဘာစားထွက်မလဲစီရဝမ်းလို့ထားအဲ့နောက်လူမင်းကိုပြန်တက်သွားတဲ့အချိန်မှာဆရာဘာလုပ်လဲအဲ့အိုင်ကို plus plus တက်တိုးပြင်လိုက်တက်တိုးလိုက်တော့အိုင်တန်မိုးကတက်ကနေဘာဖြစ်သွားလဲဆိုတော့နှစ်ဖြစ်သွားအဲ့ဒါဆိုမသူတဲ့ငယ်လဲငါထက်ငယ်သေးတယ်အဲ့ဒါဆိုဒီထဲဝင်တယ်စီရဝမ်းအဲ့နောက်ပြန်တက်သွားအိုင်တန်မိုးတော့ငယ်သေးတယ်ဝင်တယ်အိုင်တန်မိုးလေးဝင်င
ဝင်မယ်အဲဆို1လဲဝင်မယ်2လဲဝင်မယ်3လဲဝင်မယ်4လဲဝင်မယ်5လဲဝင်မယ်6ရောက်လို့ရှိရင်ထွက်သွားမယ်အဲဆိုအခုဆရာဒီဘော့ကို run လိုက်လို့ရှိရင် CR1 ဆိုတာဒီဆရာတခါပဲရည်တယ်ဒါပေမဲ့အဲ့ line ကိုလူပင်ထဲကိုထည့်လိုက်တဲ့အတွက်အဲ့ line ဒီဆရာတို့ဘာလဲဆိုလို့ဆိုလို့ရှိရင်5ချိန်ပေါ်မှာဖြစ်တယ် CR1 ဆိုတဲ့ဟာအဲ့တော့အခုဆရာ run လိုက်တွေ့လား1111ဆိုပြီးဘယ်နှချိန်ပေါ်လဲဆိုတော့5ချိန်ပေါ်တယ်ဟုတ်ပြီအဲ့တော့ဆရာ10ချိန်ပေါ်ခြင်းနဲ့ဘာလုပ်လိုက်လဲတက်ကနေ30ဒါပဲအဲ့နောက်ပြောင်းလိုက်တာနဲ့ဒီမှာဆရာထပ်တလဲလဲဒီ line ကို10ချိန်မရေးဘူးဆရာတို့ run လိုက်တာနဲ့တပြိုင်နဲ့သူဘယ်နှချိန်ပေါ်လဲဆိုရင်ဆရာဒါ10ချိန်ပေါ်သွားတယ်ရမလားမသိဘူးเนาะအဲ့တော့အချိန်တရာဖြစ်ခြင်းနဲ့ဘာလုပ်လိုက်ရမလဲဒီနားမှာတက်ရဒါပြောင်းလဲအချိန်တစ်ထောင်ဖြစ်ခြင်းနဲ့အိုင်နာတစ်ထောင်အဲ့လိုမျိုးဆရာတို့ repetition ထပ်တလဲလဲဆရာတို့ကအလုံးလုံးတဲ့ကိစ္စတွေမှာဘာလို့သုံးရမလဲဆိုလို့ရှိရင်လူပင်တွေကိုသုံးရအောင်အဲ့တော့လူပင်အမျိုးအစားဆရာတို့သုံးမှုရှိတယ် point လူပင်ရဲ့ do point လူပင်ရဲ့ for လူပင်ရဲ့သုံးမှုရှိတယ်အဲ့လူပင်တွေကိုသုံးရတဲ့ပုံသတ်တွေမတူဘူးအဲ့တော့ for လူပင်ကိုဘယ်အချိန်မှာသုံးလဲဆိုရင်အချိန်အရေအတွက်ကိုအတိအကျသိတယ်ဆိုရင်ဆရာတို့ for လူပင်ကိုသုံးရဟုတ်ပြီနော်အချိန်တရာအလုံးလုံးမယ်ဆရာတို့သိတယ်တက်ကနေတရာအချိန်တရာဟုတ်ပြီနော်အကျင့်တစ်ထောင်လုံးလုံးမယ်အဲ့လိုအတိအကျသိရင် for loop ကိုသုံးရဟုတ်ကဲ့နော်မှတ်ထားပြီးဘူးကအဲ့တော့ဆရာကဒီမှာကြည့်လိုက်ဟုတ်ပြီ5ကျင့်ဟာနော်အဲ့ဒါဆိုရင်ဆရာကဒီလိုလေးပါရိုက်ထုတ်လိုက်မယ်ပို့ပြီးမြင်သာအောင်လို့ဘာတန်မိုးပါအောက်ဖို့ဆရာရိုက်ထုတ်လိုက်မယ်ဆိုတော့အိုင်တန်မိုးပါဆရာအောက်ဖို့ရိုက်ထုတ်လိုက်အဲ့ဆိုအိုင်တန်မိုးဘယ်လောက်ဖြစ်လို့ရှိရင်ထွက်သွားမှာလဲစစ်ဖြစ်လို့ရင်ထွက်သွားမှာအိုင်တန်မိုး1မှာတစ်ခါရိုက်ထုတ်မှာအိုင်တန်မို2တခါ3တခါ4တခါ5တခါဒီလိုသွားမှာအဲ့တော့ဆရာအိုင်တန်မို့ရိုက်ထုတ်လိုက်တယ်အိုင်တန်မို့ဆရာတပည့်ကုတ်ထဲကိုမထည့်ဘူးတပည့်ကုတ်ထဲကိုထည့်လိုက်လို့ရှင်ဘာကြီးပေါ်မှာလဲဆိုတော့အိုင်ဆိုတဲ့ဥစ္စာကြီးပေါ်မှာတပည့်ကုတ်ထဲမှာမထည့်ဘူးဆိုရင်အိုင်ထဲမှာရှိတဲ့တန်မိုးထွက်မှာအဲ့တော့အိုင်တန်မို့ဒီဘယ်အစားလဲဆို1အစားတယ်အဲ့ဒါဆိုဆရာရိုက်လိုက်အခုဆရာတို့ run ကြည့်လိုက်လို့ရှင်ရင်တွေ့လား1 2 3 4 5အိုင်တန်မို့ဘယ်လောက်ရောက်တဲ့အချိန်မှာထွက်သွားလဲဆိုတော့6ကိုရောက်တဲ့အချိန်မှာဆရာတို့ထွက်သွားတယ်။ရမလားမသိဘူးနော်။ဟုတ်ရပါပြီ။နော်အဲ့တော့ဆရာတို့5ချိန်လူပင်ပတ်မယ်ဆိုတော့တက်ကနေပြီးတော့5အထိဆိုရင်1 2 3 4 5တကယ်လို့စမှတ်ကို1ကနေစမယ်ဆိုရင်ဆုံးမှတ်က5ချိန်ပြည့်ဖို့ဆိုရင်ဘယ်လောက်မှအဆုံးသတ်သွားမယ်။6မှာမှအဆုံးသတ်တယ်။စမှတ်ကနော်ဒါကြီးကအရေးကြီးတာမဟုတ်အများနဲ့တက်ကစရမယ်မဟုတ်ဘူး။1ကစရမယ်ဆိုရင်သူဒီဘယ်လောက်မှအဆုံးသတ်မလဲ။6မှာအဆုံးသတ်မယ်1မှာတစ်ချိန်3မှာတစ်ချိန်4မှာတစ်ချိန်5မှာတစ်ချိန်6မှာတစ်ချိန်ဒီအလုပ်တွေအလုပ်လုပ်မယ်နားလည်မလားမသိဘူးเนาะအဲ့ဒါဆိုအခုဆရာ run လိုက်တယ်ပြန်အိုင်တန်မို1မှာတစ်ခါ1ထွက်တယ်3မှာတစ်ခါ1 5မှာတစ်ခါ1 6မှာတစ်ခါ run အဲ့တော့အမြဲတမ်းဆရာတို့ကဒါတက်ကနေစရမှာမဟုတ်ဘူးကိုယ့်ရဲ့စမှတ်ပုံမှာမူတည်ပြီးတော့ကိုယ့်ရဲ့ဓာတ်လေးဒီအချိန်ရေအတွက်1ကနေစပြီးတော့လုပ်တယ်ဆိုရင်6ရောက်တော့မှာဆရာတို့ဘယ်နှချိန်ပြည့်မှာလဲဆိုလို့ရှိရင်5ချိန်ပြည့်မှာပေါ့ဟုတ်ကဲ့နော်အဲ့တော့ဆိုရင်ဆရာက3ညအနေစ3ညအနေစမယ်ဆိုဒီမှာဘယ်လောက်မှအဆုံးသတ်4 4မှာအဆုံးသတ်မယ်ဟောနော်
as a 0, 1, 2, 3, 4. I'm a zero, so on that. I know 0 marka, 1 marka, 2 marka, 3 marka, 4 marka. A chain you dress to the bombs, I'll lead you in a little of a man to look at one. Number no, oh, we are also looking in Siaga, Diluji. Less than equal as a ruga, fools or a day beggar. I am with Tonyan is a video, but duty nilo yarn as a 40 nilo yarn, but do a bale, equal fools or a serpetti lodo male, full and ye ready lodo. Of no, the hello say a dilu show like, dilu ye like, less down show like there, equal show like, fight or ye like. As I damn was you on his a video, but do them ye a lodo one. Fight and ye and illusion a lodo ma, find it ye done a bucket of mane, top of my nan and I'm new. Less than 5 solution, but do about less, I 5 about. The Geno say, I did all year, less than equal 5 so, and I did Madua Bale, 5 about, and also in 0 and 7, Maduna ni, ni reti, lodo, my or 5 name, ni reti, lodo. 0 1, 2, 3, 4, 5, chowjing lodo. Who run I wish and say, Abanajing lodo, my lesser all. Chowjing lodo, Madula, 0 1, 2, 3, 4, 5, Benajing lesser. Sarah Suzu, Chowjin, low low gama. Yamano. I don't say I'm not Dima Bao Choline. Equal Choline, less than 5. Less than 5 is a Maduma Bao, less than equal 5. Fine and ye reggae Zama Bao. Oh, you know, I do 0, 1, 2, 3, 4. Fight and any low low man. What a hollow we name, I did do do what? Yala, 0, 1, 2, 3, 4. None of them, you know, count down at the ball. I don't have these error count now. Sarah to say on his art and large infusion as a login. Sarah to say on his art and large infusion to say, set this sunny, to say, set this sunny, set don't sully, Salima, yeah. I'll say, I did go year, I'm less than 15. No, less than 15 so in Salieti, and I'll just say on his Salieti so in say, I've been a jing from on, less or in margin from on. None of them, you know. I don't count all these and check the number gun is here, Saluya. No, we. I know two as well. Say what? Me do your yard, bomb you. No, I'm plus equal to I'm plus equal to 2 solution. I would the comma, the sayan is are to say, be going. I know who are sent me, Sally. Such how, such shit, did you kill him? I know who would mean about me, I'm plus equal to Zora, but who help you and tell us, I know you and tell her. Yam, I'm leaving us, I have your genetic baby. I know who the sayan is are. The same at the car when I'm to say, be why I know of a lot of cold warmly plus plus got the door plus equal to zero near door of it. I know what to say on a block him. Sunny be why Sally. Sally be why such house or else I would talk about who the house and looping up energy my mama is wrong. Less than 15 so to say, Sunny Sally. So don't you know, looping mama because I know who's around the door. Pilla to say, be why did do like this, Sunny, did do like this, Sally. I know Sarah, the Lumen Emma, she the initialization variable. Did do a melemo, chaining young, I do in a doom, they are doing a doom, the found doing a doom. Sabulin at the body of Nalan, you know. I don't go to a bomb, moody, be a chain ye drug and hemi up your valley. Oh, we. I don't did do this or all. Don't get out of where she is or all. Say, I got to say, Annie started Lumen on Haji Bachin. Say, I did show show. Be sure to say, me and do without him, eh? Go him, eh? To say, go, she, con, chow, babian lucian, yat arm. Chow pier lucian, yat arm, do up. As when you chow pin, yammy, chow that g lucian, low loaning. As I damn more babian, low loaning, as a greater than equal sipian lucian, low loaning. Now chow that g, I damn what to say, okay, you win a win. Be a dish or like, I damn more nine, okay, sister g, they win. Like I know 7, 8, 7. Now is on my I know 6 winning. I don't say, Rua Dima she there. Yavi did do a left in a dish or a left in a ne do a left in a don't do a left in a niche or a left in a ne don't show a left in a do your bomb moody video. Sarah, the condition beyond one. I don't a chain ye drug or call out. This short in show my short journey. A chain ye drug a lot him lay or call out. Don't I? The Sayani Sari, did show your wine, Benajima, Chowjing Yim. I don't say any Sari, did your wine, Benajima, don't jing Yim.
Hello, the say on is obviously a dish or a Banajima, Balau number, go yaw, Lucian, don't go be one. Dish or Lucian, the say on. She young be long, the same mataka, kumataka, shimataka, I do. She te chibi or need as we alone loving, my dava sarah. I do, Amira, doa melem ho, Amira, joa melem ho. เสียเปียวเปียจินน่ะอเชนี้อเชนก็บ่มูดีพี่รอดีลุเป็นดีตู้ย่อเสียรู้ผิดตัวไหนเอาพี่เนาะยามเนาะแล้วส่วนดีโลမျိုးเก้งนี่อยู่ย้ายทุ่งมาดาวตองน่ะดีโลเย็นเนาะบ่ห่มอ้าวเสียก็อินดีจาเสียไปดีไปตะลงจินญาเลย3 โอเคย่ะเลยเอ้าแล้วสู้3เนี่ยเอา6อ่ะติ๊กก็นี่10ที่บ้องเนี่ยเอ้าแล้วส่วน plus 2 3 4 5 6 7 8 9 10 อ่ะยี้เลยย่ะอ๋อติ๊กก็นี่ตะตั้งที่บ้องเนี่ยบลูมันไม่ขึ้นไหนเนาะติ๊กก็นี่ตะตั้งย้ายมั้ยล่ะบลูมันย้ายลงไม่อ่ะน้าเลยล่ะเอ้าอะไรเจ้ามะรู้เนาะไอ้โหลမျိုးถัดตะเล้เล้เสียรัวติ๊กพี่ตัวนี่เนี่ยบ้องเนี่ยเนี่ยพี่เนี่ย3เนี่ยบ้องเนี่ย3พี่เนี่ย4เนี่ยบ้องเนี่ยไอ้โหลမျိုးป้องแท้จริงเลยส่วนยิง ติ๊กก็นี่10ที่บ้องเนี่ยพยายามนี่ซะบ้องเนี่ยนะไอเทมโมติ๊กก็นี่ซะบ้องมั้ยไอเทมโมติ๊กก็นี่ซะบ้องมั้ยเบที่บ้องมาไอ้อ่ะ less than equal to 10 10ผิดได้ที่บ้องมั้ยติ๊กเนี่ยบ้องมีอยู่เนี่ยบ้องมั้ยเนี่ยเนี่ยบ้องมั้ยไอ้ plus plus အဲ့တော့အိုင်တမ်မိုးနှစ်ဖြစ်သွားတယ်တနည်းနဲ့စမ်းနဲ့ပေါင်းမယ်အဲ့တော့အိုင်တမ်မိုးဘယ်လောက်ဖြစ်ရမလဲ10ဖြစ်ရမလဲ less than equal ဖြစ်သမျှကာလပတ်ဆိုတော့10ရဲ့ငယ်သမျှကာလပတ်ဆိုတော့1တူတူပြီးတော့ပေါင်းမယ်အဲ့တော့ဆက်ရတော့စမ်းစမ်း equal to ပထမဆုံးချိန်ဝင်လာတဲ့အချိန်မှာစမ်းနဲ့ plus ဘလောက်ဖြစ်သွားမလဲဆိုတော့1ဖြစ်သွားမယ်အိုင်တမ်မိုးကတစ်ဒူလိုက်တဲ့အတွက်ဘလောက်ဖြစ်သွားမလဲဆိုတော့1ဖြစ်သွားမယ်အိုင်တမ်မိုးကတစ်ဒူလိုက်တဲ့အတွက်ဘလောက်ဖြစ်သွားမလဲဆိုတော့အိုင်တမ်မိုးကတစ်ဒူလိုက်တဲ့အတွက်ဘလောက်ဖြစ်သွားမလဲဆိုရင်လူပင်ကိုတစ်ကနေ3ဒီတစ်ကနှစ်က3ရဲ့ပေါင်းလိုက်လို့ရှင်စမ်းတန်မိုးဆရာတို့ဘလောက်ဖြစ်သွားမလဲ10ဖြစ်သွားမယ်ဒီလူပင်ပတ
ဆိုရင်အခုဆရာ run ကြည့်လိုက်လို့ရှိရင်စာမျက်တံမိုးဆရာတို့ဘယ်လောက်ထွက်လဲဆိုတော့ 6 လို့ထွက်သွားတာဒါဆရာတလိုင်းမစင်တာမအန်လိုင်းလေးရတယ်ဘက်စလက်အန်လေးရတယ်အဲ့တော့စာမျက်တံမိုးဆရာတို့ဘယ်လောက်ဖြစ်သွားလဲဆိုတော့1 2 3သုံးခုပေါင်းတော့ဘယ်လောက်ဖြစ်လဲဆိုတော့ 6 ဖြစ်သွားတာအခုဆရာစာမျက်တံရဲ့ဥစ္စာကိုနားလည်တာမသိဘူးเนาะသဘောတရားရှုပ်ကုန်လားမသိဘူးဒါရောရတယ်ရပါတော့เนาะအဲ့ဒါဆို item mode ဆရာတို့30အထိပေါင်းရင်လည်းဆရာဘာလုပ်လိုက်အောင်လဲတစ်ကနေ30အထိပေါင်းရင်လည်းအဲ့ဒါဆိုရင်တစ်ကနေ30အထိပေါင်းတာလည်း item mode ဆရာတို့ဒီလိုထွက်ပါအောင်ညလားမသိဘူးเนาะအဲ့ဒါဆိုရင်ဟုတ်ရပါတယ် item mode ကိုနှစ်ကနေစပြီးတော့ဆရာဘယ်လိုပေါင်းထည့်ခြင်းလဲဆိုတော့ thumbnail ပေါ့เนาะ thumbnail ကို output ကိုဆရာဘယ်လိုဝင်ခြင်းလဲဆိုတော့ဆရာ format ပိတ်ထားလိုက် sum equal to 24 6 7 10 ไอ้หนูမျိုးเสียอ่ะป้องแท้จริงถ้าสู้ไอดันโฮบล็อกก็นี่ซะป้องแท้มาอือ2อ่ะนี่ซะป้องแท้มาเนาะ1ก็นี่ซะป้องแท้มั้ยไอดันโฮบล็อกย่องยัดตัวมา10ย่องตัวยัดมา10แท้เงินนี่4เนี่ยแลป้องมาเว้ย6เนี่ยแลป้องมาเว้ย7เนี่ยแลป้องมาအဲ့တော့ item mode less than equal 10ဖြစ်သမျှကာလပတ်စလုံးပေါင်းထည့်အဲ့တော့2နဲ့ပေါင်းပြီးသွားလို့ရှိရင်တစ်တိုးလိုက်ရင်ဆရာတို့ကဘယ်သူနဲ့ပေါင်းတာဖြစ်သွားမလဲ3နဲ့ပေါင်းတာဖြစ်သွားမလဲ2နဲ့ပေါင်းပြီးရင်ဆရာတို့ဘယ်သူနဲ့ပေါင်းကြလဲ4 4နဲ့ပေါင်းကြအဲ့ဒါဆိုအာယုံတစ်တိုးတာလုံးလို့ရပါမလားမရဘူးအာယုံဘာတိုးရမလဲ i plus equal to 2 item mode တိုးမယ်ဒါမှအဲ့လိုမရေးချင် i equal to i plus 2ဒီလိုရေးလိုက်ရ item mode ကဘယ်ရစလဲဆိုတော့2ကစတယ်အင်ကို2နဲ့ပေါင်းလိုက်တော့4ဖြစ်သွားတယ်။နောက်ချင်ကို4နဲ့1နဲ့ပေါင်းတယ်ဒီလိုဖြစ်သွားတယ်။နားလည်လား?
အဲ့ဒါကြောင့်မလို့ဆရာတို့က30အထိဆိုတော့1 4 6 80ပေါင်းလိုက်ဆရာတို့ဘယ်လောက်ထွက်မလဲဆိုတော့အဖြေက30ထွက်နိုင်တယ်။ညမလားမသိဘူးเนาะအဲ့တော့ဆိုရင်ဆရာကသားတို့စံပယ်ထပ်ပြမယ်။9ကနေစတယ်9ပြီးတော့30နဲ့ပေါင်းမယ်9 30 15အပေါင်းနဲ့အဲ့ကနေဒေါ်တော့တော့ဆရာဘယ်အထိပေါင်းညင်လဲဆိုတော့100အထိပေါင်းညင်တယ်။အဲ့တော့9ကနေစပြီးတော့ဘယ်လောက်နဲ့ညီတဲ့အထိဆရာပေါင်းညင်လဲ100အထိပေါင်းညင်အဲ့ဒါဆိုအိုင်တန်မိုးဆရာတို့ဘယ်ရစာမလဲ5ကစာအဲ5ကစာမယ်ဘာမှရက်သွားမှာလဲအိုင်တန်မိုးက less than equal ဘာဖြစ်သမျှပေါင်းနေမှာလဲ100ထက်ငယ်100ဖြစ်မယ်အဲ့တော့9နဲ့ပေါင်းပြီးတော့နောက်တစ်ချိန်ပေါင်းပါလိဘယ်လောက်တိုးပြီးတော့ပေါင်းပါလဲ9တိုးပြီးတော့ဒါကြောင့်မလို့5ဖြစ်သွားမယ်သဘောပေါက်လားမသိဘူးအဲ့ဒါဆိုပထမတစ်ချိန်မှာ9နဲ့ပေါင်းမယ်နောက်တစ်ချိန်မှာ30နဲ့ပေါင်းမယ်အတ30ကို5ထပ်ပေါင်း15နဲ့ပေါင်းမယ်အဲအဲ့လိုနဲ့ဆရာတို့ဘာဖြစ်မလဲဆိုလို့ရှိရင်လူပင်ပတ်သွားမှာဖြစ်တယ်ရမလားမသိဘူးเนาะဟုတ်ရပါအဲ့တော့ဆိုပါစို့ဆရာကငါသားတို့အေးဆိုင်တာပေါ့เนาะအခုဆရာ star 5လုံးရိုက်ထုတ်ခြင်းတယ်ဟုတ်เนาะအဲ့တော့ star 5လုံးကိုဆရာအောက်ပုတ်ကိုဘလိုပေါ်ခြင်းလဲဆိုတော့အားဆရာဒီလို9 line ပေါ်ခြင်းတယ်အဲ့တော့ a side 1 ကသားတို့ဗာလဲဆိုလို့ရှိရင်ဒါဒီ leap year လား not leap year လားပြီးတော့ a side 2ကကြတော့ဆရာတို့ဗာလဲဆိုရင်ဒီ star 5လုံးကိုဆရာ9 line ပေါ်ခြင်းတယ်အဲ့တော့ star 5လုံးကို9 line ပေါ်ခြင်းတယ်ဆိုလို့ရှိရင်ဆရာဒီနေရာမှာဗာလောက်လိုက်မယ် star 5လုံးဆရာရိုက်ကြမယ်1အော်ဘယ်အထိလဲဆိုတော့5ချိန်ပေါ်မယ်5 i ကိုတစ်ခါပေါ်ပြီးတိုင်းမှာဘယ်လောက်တိုးလိုက်မလဲဆရာ plus plus တိုးလိုက်မယ်အဲ့ဆိုရင်ဆရာ c ရောက်ဒါကိုရိုက်ထုတ်လိုက်မလဲ star ကိုရိုက်ထုတ်မယ်အဲ့ star ဘယ်နှလုံးပေါ်မလဲဆိုတော့5လုံးပေါ်မယ်ဒါတော့ n line ပေါ့နော်အဲ့ဆရာ star 5လုံးပေါ်အဲ့နော် i plus plus ဒီကောင်ကြံသွားတယ်နော်အဲ့ဒါဆိုဆရာတို့ star 5လုံးပေါ်မယ်အခုဆရာကဘယ်လိုပေါ်ခြင်းလာလဲဆိုတော့ star 5လုံးကိုအဲဆရာဒီလိုမျိုး5 line ပေါ်ခြင်းနဲ့ပေါ့နော်အဲ့ a side ကဲခုနကသားတို့ဒါလေးကိုဓာတ်ပုံမဲ့ရိုက်ယူထားလိုက်ပါခုနကတော့ဆရာတို့ a side number ဘယ်လောက်လဲဆိုတော့2ဒီကကနော်ဒီ celsius နဲ့ဆရာတို့ဒီ fahrenheit နဲ့ပြောင်းတဲ့အပေါ့နော်အဲ့အပုတ်ကလေးရပေါ့နော်အစုပေါင်း3ပုံဒါတို့ရေးကြည့်ကြည့်မယ်ဟုတ်ပြီနော်ဒီနံပါတ်2ကတော့ဒါဒီအပုတ်ကတော့ဒါ if နဲ့ set ကပေါ့ဟိုနှစ်ပုတ်ကကြတော့နောက်ပြီးတော့ leap year ကလည်းဒါလည်းပဲဆရာတို့ဗာလဲဆိုတော့ if နဲ့ပဲဆရာတို့ set ကမှာဒါကတော့လူပင်သုံးရမယ်ပေါ့နော် for လူပင်ကိုသုံးပြီးတော့ဒါတို့ရေးကြည့်ကြည့်ပါနော်အဲ့ဒါ assignment တစ်ခုပြီးသွားတဲ့အခါမှာနောက်လူပင်တစ်ခုရှိတယ်ဆရာတို့ဗာလဲဆိုတော့ do why နဲ့ why နဲ့ why လူပင်နဲ့ရှိတယ်အဲ့တော့ for looping ကဆရာခုနပြောခဲ့တယ်ဘယ်အချိန်မှာသုံးလဲဆိုအချိန်ရေအတွက်အတိအကျသိရင်သုံးတယ်အဲ့ဒါဆို do while နဲ့ while looping တွေရောဘယ်အချိန်မှာသုံးတယ်လဲနော်ဒါတို့စာလေးတစ်ချက်ဖတ်ပေးမယ်အဲ့ a side ကသုံးပုတ်ပဲဒီစာတစ်ပုတ်ပဲပေါ့နော်ရမလားမသိဘူးနော်ဒါတို့ဓာတ်ပုံရိုက်ထားလိုက်တော့ရမယ်နော်ဒါလေးကိုဓာတ်ပုံရိုက်ထားဟုတ်ရပါတယ်ခုနဒါလေးကိုရိုက်ထားလိုက်နော်အဲ့ဒါဆိုရင်ဒါတို့ဒီနေ့သင်တာရမလားမသိဘူးနော်ဟုတ်ရဟုတ်ရပါတယ်ဆရာရပ်ပေးထားလိုက်တော့မယ်เนาะဆရာမနေ့ပြန်มาဆက်ကြเนาะအဲ့ဒါဆိုရင်ဆရာထွက်လိုက်တော့မယ်เนาะအန်လိုက်တော့